ကဲအားလုံးပဲမင်္ဂလာပါပြန်လည်မိကြုံလိုက်ပါတယ်ကျွန်တော်မိတ်ဆွေတို့ဒါဖရီကနေအားပေးနေတဲ့ညီကောင်မောင်တို့ကနေအတွက်ကျွန်တော်ဂျာပီနီတီးသက်အတွက်မပြောရသေးဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဗီဒီယိုလေးလာတင်ပေးတာပါခင်ဗျဒီနေ့ဂျာပီနီတရက်စာမှာဆိုရင်လုံးဝအထီးကြီးပေါ့နော်ဘာတွေလာနိုင်လဲဆိုတော့ကျွန်တော်အနေနဲ့ပြပြပေးတော့မှာဖြစ်ပါတယ်ဒီကနေ့မှာဆိုရင်တော့ကျွန်တော်တို့အနေနဲ့1မစိုးပါဘူးပြီးရင်တော့7မစိုးပြပြီးရင်တော့ကျွန်တော်အနေနဲ့8ပေါ့နော်မစိုးပါဘူးခင်ဗျအဲ့တော့ဒီဂျာပနီအတွက်ကြီးသားပေါ့နော်တရက်စာနေတဲ့သုံးပုံညနေပေါ့နော်နေ့လေအထီးကြီးလေးထိသွားတော့ကျွန်တော်ညနေအတွက်အသစ်ပြောပေးပါမယ်ဒီလိုဒီနေ့လေမှာဒီထီးကြီးမထိခဲ့တော့ညနေခင်းကိုကျွန်တော်တို့ဒီထီးကြီးနဲ့ဆက်သွားမယ်ပေါ့နော်1ရဲ့ကျွန်တော်နဲ့7ရဲ့8ရဲ့ဖြစ်ပါတယ်ခင်ဗျအဲ့တော့1နဲ့ပတ်သက်ရင်ကျွန်တော်10ကြိုက်မယ်ပြီးရင်တော့ကျွန်တော်13ကြိုက်မယ်ပြီးရင်တော့ကျွန်တော်ဘာကြိုက်မလဲဆိုတော့ကျွန်တော်အနေနဲ့12ပြအဲ့တော့10ရဲ့13ရဲ့12ရဲ့ကျွန်တော်အနေနဲ့ကြိုက်နေတတ်ပါတယ်အဲ့တော့ကျွန်တော်အနေနဲ့နောက်ထပ်တစ်ခုပေါ့နော်7နဲ့ပတ်သက်ရင်ဘာရှိမလဲဆိုတော့7နဲ့ပတ်သက်ရင်တော့70ကောင်းမယ်ပြီးရင်တော့ကျွန်တော်အနေနဲ့ဒီ74ကောင်းမယ်ပြီးရင်တော့ကျွန်တော်အနေနဲ့75ကြိုက်ပါမယ်ခင်ဗျโอเคပြီးရင်နောက်ဆုံးတစ်ချက်8နဲ့ပတ်သက်ရင်တော့ကျွန်တော်84ကောင်းမယ်85ကောင်းမယ်ပြီးရင်တော့ကျွန်တော်အနေနဲ့80ကောင်းပါမယ်ဒါတွေကတော့ဒီဂျာပနီနဲ့တရားစာအတွက်တကယ်လို့များနေ့လည်းညင်းခဲ့တော့ညနေအသစ်ထပ်လာပါမယ်နေ့လည်းမညင်းတော့ညနေဒီပုံစံတိုင်းပဲသွားပါမယ်ခင်ဗျโอเคနော်အဲ့တော့ဒီကနေ့မှာကျွန်တော်ဒီဂျာပနီတောက်ကြ2ရက်စာအတွက်ကျွန်တော်အဖွဲ့ဝင်ခေါ်ထားတာရှိတယ်ဘာကြောင့်ကျွန်တော်2ရက်စာကိုတစ်ခါတည်းခေါ်လဲချို့ကြတော့လေ1ရက်ထဲလာခြင်းတယ်1ရက်ထဲတော့ကျွန်တော်လက်မခံတော့2ရက်စာလုံးကျွန်တော်တစ်ခါတည်းခေါ်မယ်ဘာလို့ဆိုတော့လာဝင်တဲ့လူမှန်သမျှကိုကျွန်တော်ကဒီကနေ့မှာကျွန်တော်ဒီနေ့တော့အကြိုက်ဆုံးဖြစ်တဲ့ favorite main quad နေ့တိုင်းတစ်ခုတည်းမိတ်ဆွေတို့ရမယ်ပြီးရင်ကျွန်တော်လုံးပိုင်းလေးထည့်ပေးလိုက်မယ်ပေါ့နော်လုံးဝ main quad နဲ့လုံးပိုင်းလေးနဲ့ထည့်ပေးမယ်အဲ့ဒါဒီနေ့နေ့လယ်အတွက်တီးတမ်းပေါ့နော်ပြီးရင်ကျွန်တော်ကဘာထက်ပြီးလဲဆိုတော့လုံးဝဒီကြာပင်းနဲ့တောက်ကြမှာကျွန်တော်ရဲ့ calendar လုံးဝ4ချိန်မြောက်ထုတ်တဲ့ formula calendar အခွေကိုပါကျွန်တော်တစ်ခါဖြောပြပြီးမှဖြစ်တော့ကြောင့်2ရက်စာလုံးတပံနဲ့လာဝင်မှသာမိတ်ဆွေတို့နဲ့အစီအမံမှာဖြစ်ပါတယ်โอเค2ရက်စာစီကလည်းမများဘူးโอเคမိတ်ဆွေတို့တခုပြောချင်တာကဒီနေ့မှာကျွန်တော်ဒီအဖို့ဝင်အားလုံးကိုကျွန်တော် main quad ရဲ့အဓိက main quad ကြီးရဲ့လုံးပိုင်းရဲ့ပဲနေ့တိုင်းအတွက်ဒီနေ့လည်းအတွက်ပေးထားပါတယ်အောင်ဝါခင်ရဲ့အချီးပါသို့မဟုတ်ကျွန်တော်ထပ်ပြီး4ချိန်မြောက်ထပ်ထုတ်ထားတဲ့ဒီမွေးကလင်နာ formula အခွေအောင်ဝါခင်မလားဒီ main quad နေ့တိုင်းရပဲနေ့လယ်မှာအောင်ပြီးသွားမလားဒါလေးတွေကိုသိကျင်တယ်ဆိုတော့မိတ်ဆွေတို့နဲ့ကျွန်တော်ကလင်းစီလာခဲ့ဖို့ဖိတ်ခေါ်တယ်ကျွန်တော်ကလင်းကိုမိတ်ဆွေတို့လာစပုတ်ပေးတာမိတ်ဆွေတို့တန်စီရပါမယ်ဘာလို့လဲဆိုတော့မိတ်ဆွေတို့ကိုကျွန်တော် free မှာဆိုလဲလုံးဝ free ပဲเนาะတနင်္လာအင်္ဂါမှာဗရဘူးမှာဆိုကျွန်တော် formula calendar တွေထုတ်ပေးခဲ့တယ်အောင်နေပြီးတော့ကျွန်တော်မနေ့ကဗရဘူးနေ့မှာဆိုလဲလုံးဝဗရဘူးနေ့မှာမှစပြီးကျွန်တော်မွေး calendar ထိတ်စီးနဲ့ပတ်သက်ပြီးတော့ကျွန်တော်ထိတ်အပိုင်းထုတ်ပေးခဲ့တယ်ဒါလေးကတော့အဖွဲလာဝင်ခဲ့တဲ့လူတွေအားလုံးရခဲ့တယ်ပေါ့နော်တတိယချိန်မှာကျွန်တော်ခေါ်ခဲ့တယ်အခုစရချိန်မြောက်ထပ်ပြီးတော့မွေး calendar အခွေထက်ရထားတယ်အဲ့ကောင်လည်းအောင်မယ်ဘယ်ချိန်အောင်မလဲတော့ကျွန်တော်မသိဘူးဒီကြပေးတော့ကြဘယ်အချိန်မှာသူထပ်အောင်သွားမယ်နေ့တိုင်းမိန်းကွက်ရပဲအရင်ဆုံးအောင်ပေးသွားမလားcalendar ကပဲချက်ချင်းဒီနေ့လည်းမှ live ဆင်းပြီးတော့အောင်ပေးသွားမလားကဲမကြခင်မှာတော့ဖြစ်ပြရမှာခင်ဗျကျွန်တော်ကလင်းမှာ097637676756 okay နော်